အရင်တော့ဆိုရင်သူများခွက်ဆောင်တော့ခုတ်တယ်ခွက်ကြီးလွင်သွားလို့အားနာဘူးတယ်ကိုကိုရိုင်းလည်းခွက်ဆောင်ခုတ်ခံရတယ်ခွက်ကြီးဆောင်ပြီးရတမီးစားထားဖို့တွေအာယုံနဲ့မရှိဘူးတိလားများသွားပြအဲ့လိုဒီစားစကားလာပြောရင်တော့ပြောလို့တာအရင်ထီောက်တင်နေရိုက်တယ်ဂျိုင်းနေနဲ့ခောက်တယ်အမေကကျွန်တော်၃နန်းလုံးရတော့လေကျွန်တော်အမေကဒီဆရာလေးဝတ်ခိုင်းတာကျွန်တော်အမနဲ့အတူတူဝတ်ခိုင်းတာအဲ့သွားရင်းနဲ့မနေနိုင်တကြံပြန်လာတင်ကန်းဝတ်ကြည့်နေမသိတော့ပါဘူးဖေကကလေးတွေပြန်ဆုံးသွားတာကိုထိုင်ငယ်တဲ့အဲ့နှစ်တန်းကလေးတွေကမသိတော့ပါဘူးဖေဆိုရှာမရှင်နဲ့ခွက်နဲ့ခောက်ကွတ်ဆော်ခစောင်းလိုက်ခောက်တာတီလာရှင်ဝတ်ကြည့်တကြံကကျွန်တော်နားမှာအိမ်မှာပေါ့နော်အိမ်မှာပဲရှိမယ်အိမ်တွင်အောင်းမယ်အာဘာလို့လဲဆိုတော့ကျွန်တော်က CD လေး CD လေးခုရိုက်နေရတာ D night ကလေးဖြစ်နေပါတော့ D night ကလေးဖြစ်နေတဲ့ခါကျကျွန်တော်တော့နည်းနည်းအာမှန်တိုင်းပြောရရင်တော့ကျွန်တော်နည်းနည်းပင်မနေအဲ့လိုဆိုတော့ခီးထပ်ဖို့လေးလည်းရှိသေးရပါတော့ဒီပင်လင်ပြမိုးပြအတွက်ဂိုရန်ဂျီဂိုရန်ဂျီကိုတွားရအောင်မယ်ဆိုတော့ကျွန်တော်အဲ့ဒီကပြန်လာတာကဒီတကြံအသွေးမှာဖြစ်ဖို့များလဲဆိုတော့ကျွန်တော်အိမ်မှာပဲနားပြမယ်ဟုတ်ကျွန်တော်တို့အမတ်တရားထွေထူးတော့မရှိပါဘူးအရင်တော့ဆိုရင်သူများခွက်ဆောင်တော့ခုတ်တယ်ခွက်ကြီးလွင်သွားလို့အားနာဘူးတယ်ကိုကိုရိုင်းလည်းခွက်ဆောင်ခုတ်ခံရတယ်ခွက်ကြီးဆောင်ပြီအရာစိတ်ဆိုတာကျွန်တော်အရင်တော့ဆိုဆက်ဘိန်းလေးနဲ့လေရက်ခွက်ထဲမှာဆက်ဘိန်းလေးနဲ့အဲ့လိုပေါ့နော်ကလေးတဘာဝကြတော့အရင်ညစ်ပတ်ကြရရသီလားဟိုသွားလို့ရှိရင်အဲ့လိုမျိုးဒီမမောင်းနိုင်အောင်ဆက်ဘိန်းမနှင်းနိုင်အောင်လေမျက်နှာယူရင်ပြုတ်တင်နေတူကိုလောက်ခဲ့ရဝစ်လေတာလေကျေပြစ်တင်နေချရတယ်သိရမလားပြီးရင်ခွက်ဆောင်ခုတ်တယ်မျက်နှာပြန်ပြန်ဆိုရင်အဲဆဲပြီးထွက်လာရံဖြစ်တယ်တခါကြီးကြရတယ်လားဘာလောက်တာလဲသူတို့စီကရေပုံးတွေတွားပြီးသူတို့ပတ်မျက်နှာရင်းနဲ့ကလေးဆိုလေအဲ့လိုမျိုးကြီးလာတော့အမှုတွေမရှိတော့ဘူးပေါ့နော်ကျွန်တော်များသောအားဖြင့်ကြီးလာတော့အဖြတ်တန်းရလာကြသချင်းစုဝဲတွေကျွန်တော်တွေပေါ့နော်ဒါအရင်အာခစ်ကောင်းတော့ဆိုသချင်းစုဝဲတွေပြီးရင်ဟိုဒီကပ်ဝင်နေရရိုက်ကူးရေးကပ်ဝင်နေရတဲ့အချိန်လေးနဲ့တွားရိုက်နေရတာအဲ့လိုမျိုးနေမှာဖြတ်တန်းဖြစ်တာကြီးများလာတော့ဟုတ်ငငယ်ကယောက်ျားလေးလိုပဲလေကျွန်တော်အဲ့လိုမျိုးယောက်ျားလေးလိုအဲ့လိုတွားလာရတာကိုကြိုက်တယ်အဲ့လိုတမီးစားထားဖို့တွေအာယုံနဲ့မရှိဘူးတိလားများသွားဖြစ်အဲ့လိုဤစားစကားလာပြောရင်တော့ပြောလို့တာအရင်ထီောက်တင်နေရိုက်တယ်ဂျိုင်းနေနဲ့ခောက်တယ်ကျွန်တော်ဘယ်လိုမှမကြိုက်ဘူးကွာအဲ့ပြောခံရမှုယူလဲဘယ်လိုမှမနစ်တတ်ဘူးငငယ်တုန်းကပေါ့ငငယ်တုန်းကဆိုတာအဲ့လိုမျိုးရှစ်တန်းကိုရန်ဆိုရင်အရန်ရွာကြတယ်ကောင်းလေးတွေအလေးအရန်ယူစားစကားလာပြောတာမကြိုက်ဘူးဟိုဂေါ်လီရိုက်တယ်အဲ့လိုပေါ့နော်ထွေပြစ်တယ်ယောက်ျားလေးနဲ့ဂျင်ပေါက်တယ်အရန်ကြိုက်တာဂျင်ပေါက်ဆော့ရတာပြီးရင်ဟိုလေကျွန်တော်တို့အဲ့အဲ့တော်မေ့ပါတယ်ကျွန်တော်တို့တွင်းပြစ်တာလေဂေါ်လီအဲဂေါ်လီတောက်တာအရန်ကျင်းစိန်ကျင်းစိန်အရန်ကြိုက်တာအဲ့အားဆိုလေတနေ့ဆိုចောင်းကပြန်လာနဲ့ចောင်းကလည်းအဆိပ်ပဲပြီးရင်ចောင်းမှာဆိုလို့ရှင်လေဟိုခဏနာနဲ့ဩဇာတိတောက်တယ်အဲ့လိုမျိုးပေါ့နော်ဆဲခုတ်တယ်ကျိုးခုံတယ်အဲ့လိုဘောင်းစုံဆော့ရတာကိုကြိုက်တယ်အခုဆိုရင်တော့ကလေးနဲ့နည်းနည်းအလန်းဝင်းနေလို့ပေါ့နော်ရက်ကွက်လေးနဲ့အလန်းဝင်းနေလို့မဟုတ်ကျွန်တော်ဆော့ချင်အောင်ပဲတင်တယ်ဒီချိန်ထိဆော့ရကြိုက်တယ်တခါကျရင်တရုပ်ဆောင်လေးစုံသွားလို့ဆော့မယ်ဆိုရင်တော့ရက်ရှင်ဖတ်တန်းဆော့ရအောင်ကြောက်ကြက်ပြတ်ဆော့ရကျိုးလေးလည်းမရှိဘူးကျိုးခုံနေတာအဲ့လိုမျိုးပေါ့နော်မိမတော့အခုချိန်ထိလည်းမဆန်အောင်တင်တာပဲပေါ့နော်ဟိုအဲမိမတော့တိတ်မဆန်အောင်ဒါပေမဲ့ဘယ်ရွယ်ပြောင်းလဲသွားရလဲဆိုတော့ကျွန်တော်တို့အလုပ်တွေမအားတော့တဲ့အချိန်ကြတော့ဒါဒီဆော့တဲ့ဘက်ကိုအချိန်မပေးနိုင်ဘူးပေါ့နော်အဲ့လိုမျိုးတွေပေါ့ကျွန်တော်ငငယ်တုန်းကတော့ကချင်ပြည်နယ်ပမော်မှာပြီးရင်ကျွန်တော်တူဝနရက်ကွက်တွေမှာနေခဲ့ဘူးတဲ့ဆိုတော့တူဝနဘတ်တွေမှာငယ်ဘဝတုန်းကဖြတ်တန်းမှုတွေပေါ့ဟုတ်တောင်ကျမ်းပေါ့တောင်ကျမ်းဘတ်တွေဆိုတော့ကျွန်တော်တတိယပါတယ်တငယ်ချင်းတွေဒါပေမဲ့ကျွန်တော်အဲ့လိုတငယ်ချင်းအကြီးကြီးတွေနဲ့တရားရေးဆော့ရမြအဲရှားတယ်ရှာရဲအဲ့လိုပဲရက်ကွက်ကနီးစကကလေးနေပဲဆိုတော့ကိုထက်ငယ်လူနေပဲဆိုတော့ကလေးမို့ပဲလောက်တာကျွန်တော်အမြင်ရလေမမကြီးကကျွန်တော်၃နန်းလုံးရတော့လေကျွန်တော်အမေကဒီဆရာလေးဝတ်ခိုင်းတာကျွန်တော်အမနဲ့အတူတူဝတ်ခိုင်းတာအဲ့သွားရင်းနဲ့မနေနိုင်တကြံပြန်လာတင်ကန်းဝတ်ကြည့်နေပြန်လာပြီးရေးဆော့တာရှိမှမသိဘူးပါမအဲ့ဒါဟုတ်တယ်မသိတော့ပါဘူးဖေကကလေးတွေပြန်ဆုံးသွားတာကိုထိုင်ငယ်တဲ့အဲ့နှစ်တန်းကလေးတွေကမသိတော့ပါဘူးဖေဆိုရှာမရှင်နဲ့ခွက်နဲ့ခောက်ကွတ်ဆော့ခစောင်းလိုက်ခုတ်တာတီလာရှင်ဝင်ကြီးအဲ့သုံးနန်းလုံးကကျွန်တော်တို့ဒီသင်္ကန်းဝတ်တဲ့ဆရာလေးလုပ်တယ်ဆိုတာကျွန်တော်တို့မခံစားတတ်ဘူးလေတီလာကလေးပဲရှိသေးရောဘာမှမသိဘူးကျွန်တော်တို့ဒီကလေးဆိုတာတကြံမှုကိုပျော်တယ်တကြံရောက်ဖို့ကျွန်တော်ဘလောက်တောင်စောင့်ရလဲတနစ်တနစ်ကိုစောင့်ရတင်းချွတ်တကြံအရန်ပျော်ကျင်တာလေနော်ဒါကလေးတဘာဝမှာဒါပဲရှိရောအဲ့လို့ဆိုတော့တကြံမှာအမကဝစ်ချင်တာအမနဲ့ကျွန်တော်6နှစ်กว่าဆိုတော့ကျွန်တော်3နှစ်ဆိုတော့သူ9နှစ်ပေါ့သူအပြိုရွယ်လေးရောက်လာပြီဆိုတော့အဲ့ကသူ့ကိုဝစ်ပေးတာဝစ်ပေးနေကျွန်တော်ဘာဘူးမသိဘာမသိဝစ်ရတာဝစ်မယ်ဆိုတော့ဝစ်အဲ့ဆိုရင်အာအဲ့ကအမတရားအရန်များတယ်လားကျွန်တော်လေး
ဘယ်လောက်မှတော့မကြပါဘူး9ရက်လာမသိဘူးဝစ်ဖြစ်လိုက်တာတပတ်9ရက်တပတ်ပေါ့နော်အဲ့မှာတကြံမရောက်ခင်လေးဝစ်ခိုင်းတာတကြံရောက်တော့ဟိုဟာဖြစ်တယ်ပေါ့နော်ဟိုတကြံပြီးတဲ့အထိဝစ်ပေါ့အဲ့အောင်မဆောင်ဘူးဆောင်တယ်အဲ့တကြံတန်းအဲ့ဝစ်နေတယ်တကြံမှဝစ်နေုံတန်းတန်းပဲနောက်ဆုံးကျတော့ဆရာလေးကအဒီကကြောင်းနိုင်ဆရာလေးပေါ့နော်ဆရာမတွေကအဲ့ဟာထတ်တော့တယ်ပေးထွက်လိုက်ပါတော့ပေါ့နော်ဘာလို့လဲဆိုတော့ကလေးလည်းဖြစ်နေတယ်သူနားလည်းပေးတယ်ဘာလို့ဆိုတော့ညစာလည်းကျွန်တော်မရှောင်ဘူးဒီလားစားကျင်တာကြီးစားရဲငိုရဲဒီလားအဲ့လိုမျိုးလေးပြီးရအဲ့လိုအိတ်လို့ရှင့်လေဟိုကျွန်တော်တို့ဒီအမြသားရုတားရုဆိုတဲ့ဥချိုက်ရမလားဥချိုက်ပဲကျွန်တော်ပြန်မထလာတော့အဲ့ဒါကျွန်တော်တယောက်ပဲပြန်မထလာတော့အဲ့ဒါဆိုကျွန်တော်ဆရာကြီးကပြီးရင်ဆုံးမသေးတာကိုပုံမြင်နေပြောပြီးတော့ပုံမြင်တဲ့ဆုံးမအဲ့ဒီလည်းနားမထအောင်နဲ့အမပေါင်ပေါင်ပါပဲအေးပြီးတော့မနေ့ဆိုလည်းကောင်းကောင်းမထနိုင်အိတ်ချင်မှုလို့နဲ့ထရတယ်ဆုံးလိုက်ခံရလေးဆန်သိမ်းလိုက်လောင်းလူတာလိုက်ခံတာဆိုတော့အဲ့အဲ့အမတရားဖြစ်တယ်ပြီးပျော်ဖို့တော့ကောင်းတယ်မုတ်တွေအများကြီးရလေဟိုကလာလူဒီကလာလူအဲ့လိုမျိုးဒီအမေတို့ကလည်းလူချစ်လူခင်ပေါ်ရပေါ့နော်နည်းမျိုးပါဆိုလို့ရှိရင်အတိမိတ်ဆွေများတော့တို့တို့ကအဲကိုရီဝစ်ပြီဆိုအထူးဆန်းဖြစ်တော့မုတ်တွေအများကြီးလာပြီးမုတ်ဖိုးကြီးလည်းအများကြီးပြောတယ်အဲ့ချိန်ကအမေကမစူဘူးလားမစူပါဘူးနော်ကိုရီးယားလည်းကိုလည်းစိတ်မပါတာနော်အများကြီးတော့မခံစားမိပါဘူးမခံစားမိဆိုတော့ကျွန်တော်မတွေ့ရလို့လည်းပါမယ်ထင်တယ်နော်ကျွန်တော်တို့ကတကြံဆိုလို့ရှိရင်ဒီရက်ကွက်တကြံတွေလည်းကျွန်တော်လိုက်မလဲဖြစ်တော့ဘူးကားနဲ့ဖြတ်ရင်တော့တချို့နယ်မြို့လေးမှာတွေ့ပါတယ်ကားတွေကိုဆေးပြရလေမှန်ပိတ်ထားမှတည်ရတာနဲ့လည်းပတ်တာအဲ့ကိုရီးတုံးကလိုပဲတိလားမှန်ပိတ်ထားလည်းတည်ရဒါမှကားမှန်ကွဲလို့ကွဲညာမချာအချက်မကောင်းနော်တိလားပိတ်ချောင်းဆိုပြီးတော့ online တရားပါစက်ကပိတ်လို့ရမလားဆိုတော့အဲ့ဒါတော်သေးတယ်ကျွန်တော်တို့ကတော်သေးတယ်တချို့ညစ်ပတ်တယ်လို့ဆိုခဲလုံးနေထဲပြီးဘာလို့မှမသိဘူးတိလားအဲ့လိုလဲထိဘူးတယ်ကားလေးလေအဲခဲလုံးထဲတာတော့ပင့်လေဘောလုံးလောက်ပြီးတော့ပောက်တာကျွန်တော်အဲ့အရန်စိတ်ဆူတာအဲ့အဲ့တော့မကြိုက်ခက်ဆောင်ခုတ်ရတာကြိုက်တယ်ပါတာပေါ့ကျွန်တော်ကကြီးတဲ့အထိ sorry ရဆိုတော့လေအဲ့ဒီ model လုပ်တဲ့အထိကိုကျွန်တော်ကောင်းကောင်းစော်တော့ဆိုတော့အဲ့လိုမျိုးဖြတ်တန်းရရှည်ရပါတယ်ငယ်ဘွားဟုတ်အဲ့နှစ်ခုရှိရဲအဲ့ဒါကအသုံးခုပေါ့နော်စုစုပါဆိုလို့ရှိရင်သုံးခုကကြာတစ်ခုကကြာတချင်ကြာနဲ့အဲ့လိုမျိုးပေါ့ပြီးရင်နောက်တစ်ခုကကြာကျွန်တော် VC မှုတ်တာတကြံဆိုလေအကျိုးနည်းကိုကျွန်တော်တို့ကစောင့်နေရအောင်ခွက်တွေနဲ့ပုံးတွေနဲ့ရေပြည့်တွေနဲ့အာစီစဉ်သားပြီးပါတယ်အဲ့ VC မုံကတကြံမင်းဆင်းလာတယ်ဆိုပြီးတော့ကလေးဘွားအဲ့လိုမျိုးတကြံမင်းဆင်းလာဆိုတော့ VC မုတ်တဲ့တကြံကားတဲ့ကြားမှာထွက်ပြေးရပြင်းအမောအဲ့လိုမျိုး9နာရီ6နာရီလောက်ထိကကျွန်တော်တို့ကလုံးဝနိုးနေပြီ9နာရီနိုးတယ်ပြင်းစင်6နာရီလောက်ဆိုအပေါက်ကမှစောင့်နေအဲ့ဒါလူကြီးတွေကစူတာပေါ့နင်တို့ဒီချိန်မရသေးဘူးနော်သူများကိုသွားပြီးတော့ဆိုတော့ဥပုပ်တယ်လည်းနားမလဲပတ်တယ်ပတ်ကြည့်တယ်လည်းနားမလဲရေးလောက်ပြီအဲ့လိုမျိုးရှိအောင်နော်အဲ့လိုဆိုတော့ပြီးရင်ဟိုတကြံမူရတယ်မြေတင်းနဲ့ကျွန်တော်အရန်သဘောကြအဲ့အရင်မှတရားပါဟုတ်တကြံပြီးွားခါကျလွမ်းဆွဆွကြီးပေါ့နော်ဟိုတချို့နေရာတွေမှာရှိတယ်လေတချို့နေရာတွေမှာတကြံလေးရပဲမဟုတ်ရက်ရှည်တကြံနေရှိတယ်အဲ့ဒီကိုရောက်ဖြစ်လို့ရှင်လဲသွားတယ်တိလားဟိုဒီခါကျရင်တချို့ကလေးတွေကနားမလဲလေတကြံပြီးွားမှမသိရေပတ်လို့ရှင်ကိုကမြင်တယ်အဲ့ဒီရှိကိုသွားရေပတ်ခံတယ်အဲ့လိုအခိုက်အတန့်နေလဲရှိရပါတော့ပြီးတော့နစ်ဆန်တရက်နေကောင်းမှုကုသိုလ်လုပ်ရတယ်ဆိုတော့ဖျားပဲသွားရပါတော့ကျွန်တော်တွေအဲ့လိုလေးတွေပြောဖို့ကောင်းပါတယ်ဟုတ်ဟုတ်ကဲ့ပါအားပေးကြတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်လို့ဟုတ်